ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ဘော့တွင်စနေရက်9လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်ရောက်ခြင်းကိုယ်စိတ်ကိုရှုမှတ်နေကြပါအမှန်နှင့်တရားတော်ကျောင်းနိုင်ကခေါင်းနိုင်နေထွက်လာတဲ့အခါဒါလေးတောက်သွားတာအမှန်တမ်းမမြင်မိဘူးလေအဲသတ္တဝါတို့အသက်ဟာလည်းဘယ်လောက်ဆင်းမြန်ပါကြက်သဘောပါလားသတ္တဝါတို့ကအမှန်တမ်းမြန်ပါတယ်ဆိုတဲ့စာပေါ်လာရောပေါ့ဗျာဒါကြောင့်တရားတော်မှလေခင်ဗျားတို့ဦးဇံမင်းတာဆိုတာသတ္တရဒိဋ္ဌိကလာတာဘယ်ကလာတော့သူ့နေတဲ့တရားတော်မှလေအဲဘယ်ဒိဋ္ဌိရှိလို့ဒီလောက်တောင်ပဲကျူစာနိုင်ကြပါလိမ့်မလို့ဘယ်ကခဏပြက်ကလေးတွေမြင်သေးရဲ့မမြင်တော့ခိုင်လို့ပဲရဲလေဦးမယ်တည်တမ်းလေဦးမယ်ဆိုတဲ့အိဗယ်ကမယူလားအင်းပါရိသိပါလေအဲဒါကြောင့်ဒကာဓမ္မတွေကိုယ်စိတ်ကိုရှုလို့ရှိရဖြင့်သတ္တရဒိဋ္ဌိတို့အတ္တဒိဋ္ဌိတို့ဆိုရလဲအကုန်ပြုတ်ပါလေသဘောကျလားသတ္တရဒိဋ္ဌိဆိုတာရောအတ္တဒိဋ္ဌိဆိုတာရောပြုတ်ပါလေဆိုတော့ဒကာဓမ္မတို့ကိုယ်စိတ်ကိုရှုပါမဆုံးနိုင်ဘူးလားဒါဆိုရင်ဟာတပည့်တော်ရဲ့စိတ်ကပေါ်ကျင်တယ်ပေါ်နေတာပဲဖြာဘုဒ္ဓရှင်စိတ်ဆိုတာမြောက်စိတ်နဲ့အတူတူပဲလို့ရှင်းပြတော်ကလည်းပြောကြဟောကြဖခင်လည်းဟောကြဘုဒ္ဓဆိုတော့ဥမ္မာတတော်ဆိုတဲ့အတိုင်းပေါ်ကျင်တဲ့စိတ်ပေါ်တာပဲဖြာအဲ့တော့ဘယ်စိတ်ကိုတပည့်တော်အဓိကထားပြီးဒီကလာဘူတေသရှိအပ်မှာတော့လို့ဒကာသက်ကမေးကြတယ်မေးဒကာကျော်ကမေးကြတယ်မေးပဲမေးမနေကြပါနဲ့တော့ဒကာဓမ္မတို့ခင်ဗျာကလည်းဓမ္မစိတ်54ပဲရှိပါတယ်ဓမ္မစိတ်ဘာလုပ်လဲလို့ရှင်းပြဒကာဓမ္မတို့53လောက်ရှိတော့ဒီ53ကလက်ပေါ်စရာရှိတယ်ကြံတဲ့စိတ်တွေတော့ဘုံမပေါ်ဘာပါဒါဖြင့်ဆုံးလုံးပြေဒီကလာချင်းပြေဒီကလာကြည့်လိုက်လို့ချင်းချင်းဒကာဓမ္မတို့တဏ္ဍာပေါ်တဲ့စိတ်ကြီးပြီးအကုန်ကဘူးပေါ်လာပေါ်လာရှုပြီတော့ဘယ်လိုဆုံးရကြချက်ဘူးပေါ်လာပေါ်လာဒကာဓမ္မတွေရှုပြအောင်ရှုပါရှုပြအောင်ရှုလိုက်တဲ့ခါကျတော့ပေါ်လုံးကလည်းမင်းမသိလိုက်ပါဘူးဟုတ်လားအဲဘာလို့မသိလိုက်ဆုံးဆိုတော့သူပေါ်နေတဲ့ကဒီကကျိုးလုံးမလာသေးဘူးသူပေါ်နေတဲ့ကကျိုးလုံးလာတော့သဘောကျအဲ့ဒါကြောင့်ကိုယ်စိတ်ကိုယ်ရှုဆိုတဲ့သဘောဒီဒကာဓမ္မတို့တခါရင်ဖြစ်မှုနဲ့ပြတ်မှုကိုတကယ်တမ်းညာဝမှာဆိုင်ပြိကလာလာတော့ကြောင့်ဖြစ်မှုပြတ်မှုကဥဒိယဘယညာပေါ့ဗျာဝါရက္ခဝုက္ကဉ္ဇံပေါ့ဗျာ။ကဲဘုန်းကြီးတို့သုံးနေကြဆိုလို့ရှိရင်ဖြစ်ပြမြင်တဲ့ဉ္ဇံပေါ့။မဆုံးနိုင်ဘူးလား။အဲဒီဖြစ်ပြမြင်တဲ့ဉ္ဇံနောက်ကနေပြီးစဉ်းစားဉ္ဇံလေးခေါင်းကစိတ်ကလေးပါပြတ်ပါလိမ့်မလဲ။ဘယ်သူပါလိမ့်မလဲလို့အကဲခတ်လိုက်တော့စဉ်းစားဉ္ဇံလေးနောက်ကလိုက်ပြီ။အဲဒီကဲဆိုစဉ်းစားဉ္ဇံလေးတခါဓမ္မတွေကလိုက်ပြလိုက်တဲ့အခါကျတော့ခေါင်းကဒီဉ္ဇံမှာဖြစ်လဲဖြစ်သွားတယ်ရဲအခုလိုက်ရှာတော့တွေ့လည်းမတွေ့ဘူးမဆုံးနိုင်ဘူးလားအဲ့ဒီကဲညံနေမှာကိုယ်တဏ္ဍာလည်းဖြစ်သွားတာမို့အဲဖြစ်ကြောင်းလည်းသင်ရှားဘာကြရှာပြန်လို့မတွေ့တာလည်းမတွေ့ကြောင်းလည်းသင်ရှားဒါဖြင့်ဖြစ်ကြောင်းသင်ရှားရှာတဲ့အခါမတွေ့ကြောင်းတော့ဒါဖြင့်ပြစ္ဆုတ်ပံကာလရှုဆိုတာဖြင့်အတည့်ဆုံးသစ္စာပင်္ဂလာရှုဆိုတော့ဒီကြားရင်တပါးသောတရားတွေဝင်သေးလားအဲရှိကဖြစ်ပြနေနောက်ကမဲ့နေအားဖြင့်အဲဒကာသက်ရေတန်းနေတာပဲဘုရားကြားဝင်သေးဒါပြဘုရားခင်ကိုရမေကြီးကအင်္ဂုတ္တပါဠိတော်မှာဖြစ်ပြနေမဲ့နေတာမင်းတို့ဆက်သွားလို့ရှိရင်ကွာဒီဘုရားမနိဗ္ဗာန်ဘဒ္ဒကလရကအနာကံဆိုတော့သိကြပါတယ်လို့ဘုရားကတောင်းခံလိုက်သေးတယ်ရတဲ့ဒီကားလို့ဆိုလို့ရှိရင်အ
ကြာမထိုးပါရင်လည်းဆိုတာခင်ဗျားတို့ကတောထအောင်ကြည့်လို့ဒါတွေကြာထုံးလိုက်တယ်တွေ့တောကြပါန်ဒီကိုဝေးပါဘောလာကြပါဒီကိုဝေးသွားခါကျွဲဘယ်နဲ့လောဘမြန်လို့မလား
ဒီလိုကတရားလုံးနဲ့တရားတော်မှာဒီလိုကဒါတရားတော်မှာတွေပဲစဉ်းစားပါတော့ကိုနစ်တာတဲ့လောကဒါပဲပြောတာရှင်သူကကိစ္စများလို့ဗျာဖခင်ကလည်းဆုံးမဆရာတော်မှာလည်းဆုံးမတင်းတော့ကနှစ်လိုက်လို့ပြောတာဒါဇာတယ်မှာကျုပ်ကိစ္စတွေကများလို့ရှိခင်ဗျားတို့ကဘုံများကြီးလိုက်ပြီဘာဘုံများလို့ဆိုတော့ကျုပ်ပြန်ပယ်လွင့်တဲ့တာပဲလို့အမိတို့မှာသဘောနဲ့ပြောရင်ဒါပဲ နိမလိုက်နိုင်တဲ့ပုဂ္ဂိုလ်လေးနိမလိုက်နိုင်လို့ရှိရင်ဖြင့်ဒကာဓမ္မတို့ကိလေသာမှတပါးချောင်းမလိုက်နိမလိုက်နိုင်ဘူးဒိလေသာဆိုတာဒီဒကာဓမ္မတို့သိပ္ပဒတိုင်းအဲကိစ္စတွေငြင်းနှံသွားမဲ့ကိစ္စတွေရှိတယ်အဲကြောင်ရစီရမဲ့ရစီရယူစီရကိစ္စတွေရှိတယ်ရစီရယူစီရကိစ္စဆိုတော့လောဘကိစ္စပေါ့ဗျာအဲကြောင်ရစီရမဲ့ကိစ္စတွေကြားလို့ရှိရင်ဒကာဓမ္မကဝိတ္တကြီးပေါ့ဗျာ ဒီလိုလေဘုရားဒါပြေတရားဓမ္မတို့ကိလေသာပေါင်းနှစ်တင်းတော့ကနှစ်မလိုက်နိုင်မဲနဲ့ကိလေသာပေါင်းထောင်ပေါင်းကြီးတရားဓမ္မတွေကိုတနေ့လုံးမှာတွောမြတ်ထားတယ်မှန်ပါဗျာဘယ်လိုဆိုကြဒါကအကျိုးဒီကားလို့ရှင်ဆရာကောင်းလေးတွေ့ပါရဲ့သားနဲ့သာသနာ့ရဲ့မဲ့ဖို့ရလိုက်တဲ့ဖြစ်တယ်လေအကုန်ငါးရဲ့ဆုံးမရဲ့သားနဲ့ဘုရားကြောင့်မရပါလိမ့်မလဲဆိုတဲ့ အကြောင်းဟာဖြင့်ပေါ်လာပေါ်လာမဲလို့ပေါ်လာပါလေဘာတွေလိုက်အဲတစ်ဆယ်ဆယ်ငါးထောင်သိန်းတွေလိုက်နှစ်တင်လိုက်ရတယ်ပြည့်နှစ်ပါလိုက်ရနှစ်ဆိုတာဥပဒနာတော့တပည့်ကြနှစ်ဆိုတာပါပါလေဥပဒနာကိုပဲအဲတရားသိတဲ့တရားကျွယ်တို့ကထားတော့ထားတာပဲလွတ်လွတ်ပြေးတယ်ပြဆိုတော့နှစ်မပါဘူး ပါသေးရဲ့ပါပါဘယ်ဘာလို့ပါလို့ပုံတွေနေနေငါတွေ၆ဒီပုံတွေရှိတယ်၃၀တွေဟုတ်လားဘုရားဘုရားတွေကဝေမလားဝေလာတော့နောက်တရားနာဦးတဲ့ပုဂ္ဂိုလ်ကြတော့အပြန်တွေ့လိုက်ဦးမယ်ဆိုတော့ကိလေသာတွေကကြားထဲမှာတောထနေတော့ဘုရားကဖြစ်ပြနေမဲ့နေဟာအမှန်ဝေးဘူးဟေးဒါပြေတရားဓမ္မဖြစ်ပြနေမဲ့ဝေးရခြင်းဒီကားနဲ့ဆယ်ဖြစ် ဘုရားတရားလို့ဝေးပါလိမ့်မလဲလို့ငါကထုတ်ဖို့မလိုဘူးလားဟောကိလေသာတွေဈာခုပြီးကြားလိုက်တာနဲ့ရှင်းမလားအဲဘယ်လိုကြောင့်ဝေးပါလဲကိလေသာဈာခုလို့ရှင်းရလားဓမ္မတို့ဘာကြောင့်ပါလဲကိလေသာဈာခုလို့ဟင်းရလားဓမ္မတို့ဘာကြောင့်ပါလဲကိလေသာဈာခုလို့ဟင်းဆရာကောင်းကမကောင်းလည်းတွေ့ပါရဲ့တရားသူတရားမှန်လဲထုတ်ပါရဲ့ ဘုရားဘာပြင်းများရှိပါလိမ့်မလဲဆိုတဲ့ဥစ္စာဖြင့်ပေါ်လာပါပြည့်ရှိကြကိလေသာဈာဆိုပြီးတောထားတဲ့ပြည့်ရှိတယ်ရှင်းမလားပါပြည့်ရှိပါလိမ့်ကိလေသာဈာဆိုပြီးတကာလတော်ကြီးထနေတဲ့ပြည့်ဟာဥလာဘူးသေးတယ်လို့အောင်းမြင်နေတယ်သေးတယ်လို့အောင်းမြင်နေပါတဲ့ဓမ္မတို့ ဘယ်လိုကြောင့်သေးတယ်လို့ငေါ့ခဲ့ရဘူးလို့မေးကြလိုပါလေ။ကိလေသာဆိုတာဇောပုံကျင်တဲ့ကြပါလေ။အင်းပထမဇောကရခုဘဝကျိုးပင်လေသုံးကကျက်ကတတိယဘဝကျိုးပင်ပထမဇောကဒုတိယဘဝကျိုးပင်ဆိုတော့ကိလေသာတစ်ခါဖြစ်ရင်ပဲဘဝပေါင်းများစွာဘုဘကကျိုးပင်။နှစ်ခါဖြစ်လိုက်ရင်ရော။ဘဝပေါင်းများစွာကျိုးပင်။သုံးခါဖြစ်လိုက်ရင်ရော။ဒါဖြင့် သူကျိုးပေးတွေကကန့်ွက်တာပေါ့ရေးကြအဲကိလေသာကျိုးပေးတွေကနေပြီးကန့်ွက်လိုက်တဲ့အတွက်ဘုရားတို့တရားဓမ္မတွေမှာမဲ့တယ်မဲ့ကဝင်ဖို့ကိုမရဘူးဘဝတွေချောက်ကန့်ွက်ပါလိမ့်မယ်ဘယ်လိုများကန့်ွက်ပါလိမ့်အမလေးဒါဖြင့်ဘုရားဆုံးယူတဲ့လွဲခဲ့တာဒီရန်သူလက်ချက်ပါပဲဘယ်လိုဆုံးဖြတ်ချက်ချ ပေါ်သေးဘူးလားဒါဖြင့်နောက်ဘုရားရှင်လူနဲ့လည်းတပည့်တော်တို့ဒုက္ခပင်လည်းဝေပြီးကျင်းရှင်လည်းရှင်းဖြင့်သူဈာကိုယ်တိုင်နဲ့တောထတာခင်ဗျားတို့လက်ခံရှင်းမလားဈာကိုယ်တိုင်နဲ့တောထနေလို့ရှင်းဖြင့်ဒါရမတို့ဘုရားပေါင်းဘယ်လောက်ပြောင်းတန်းကြလိုက်ပါလိမ့်ကဲမက္ကလာနေရဲ့
มลานัยเนี่ยตูก็เบลุเมียตาบาเลยมะแลเลยไม่ต้องทุรุษิญบัวเมียสว่าจ้าเลยหนูชื่อจะชะเบลุทุรุษิญชะได้แม่กันลาเนี่ยจ้าแม่เนี่ยก็เป็นชินนั่นแหละหรอเออนิพพานเป็นแม่เนี่ยก็ลาซุเมียจ้าแม่เนี่ยก็เออนิพพานโหอาวุธเมียเนี่ยก็ได้ดาภิญปอจ้า ดาเพกาละมะเนี่ยตึนนอกกันนึกบาไล่จ้าหรอป้องกะสะนี่อกูช่องมาเนาะบาละโตป้องกะสะนี่กูช่องมาเมกาละมะรู้บะไม่ช่องมาบาไล่ป้องกะสะนี่กระติ้งตั้งจะช่องกูช่องมากะตึนนอกกะบาเนาะนึกไล่กูกูช่องเตียป้องกะสะนี่กาละ ဒဂရမလေးဟိုဘက်ကဒီကားလို့ဆိုရင်ကိုယ်ကန့်ွက်မဲ့တရားကြီးလို့မှတ်လိုက်ချင်ပါဘောကြလားကျမနာမဆိုးရဘူးလားအေးဖရာရှင်ရှင်နဲ့လွဲပြီးဒုက္ခပင်လေဝေးနေရတဲ့အဖြစ်ကျွတ်ကျုံဆုံးပြီးဒီကားလာနေရတာဩတင့်နေပြအရင်ကြီးတဲ့အချက်ကိုဒုက္ခအရင်ကြီးတဲ့ဘက်ကိုအသုံးမချတဲ့အတွက်ဒုက္ခပင်လေဝေးရခြင်းပါကလားဆိုတာမှတ်ထားရမှာ ဘောပါလားအဲပါပါလေးငကားတော်မှာဒီနေ့ဒီနေ့ကိုဘုရားတို့ကိုယ်တိုင်ဟောတယ်။သုံးပါးစပြီးသိမ့်တန်းကြအောင်ခင်ဗျားတို့ကရကိုယ်တိုင်ထားလိုက်တော့အဲ့ဒါတွေကတန်ဖိုးရရှေတရားတွေဖြစ်မှာပါဘုရား။အဲ့ဒီတန်ဖိုးရရှေတရားတွေကြောင့်ခင်ဗျားတို့ဒီခေတ်ကဘာလို့သဲစုမကဖရား။ခေတ်ကလည်းမှရှိတဲ့သဲတမုံဖရားတို့ရှိ။အဲ့ဒါတွေနဲ့အကုန်သဲတာနဲ့ တင်းနောက်ကနှစ်မလိုက်နိုင်လို့အနာကြီးနာခဲ့ရဒီတခါလဲတခါတော့ကတည်းကကျိုးတော့ကျိုးစားမှာပဲဗျာဟုတ်လားတင်းနောက်ကနှစ်လိုက်အောင်ကျိုးစားရမှာပဲဆိုပြီးဒီကလာနှစ်မလိုက်ဖြစ်လို့ရှင်လဲနောက်ပွင့်မဲ့ဖရားတွေလဲခင်ဗျာသဲလုံးနဲ့ပြရှိပါသေးလုံးပါပဲဘာလဲတခါတော့က ว่ามาแล้วสรุปบอกล่ะเอ๊ะถ้าจังเตียรุยะนี้เป้ได้นี้อ่ะอํานันก้าวได้นี้ตะแกเจอดีนี้เตียมาบาตัดุชะตั้วป่ะมั้ยติกะเปียเนี่ยนิกะแม่ตะบอดจ๊ะจ๊ะติกะว่าแหละนิกะเอ๊ะติเนี่ยเนี่ยกูเพิ่นอล้วต้องจะไม่เลิกไปนะหอดล่ะ ခင်ဗျားတို့ကိုယ်တိုင်ရှိတဲ့ပုံမှုတဲ့ပြမှုဆိုတာလည်းသိသေးတာပဲဒီမဲ့လည်းခုကလာပါလေအဲဟိုတဲမှုတရားတော်ကတော့ဘယ်ကလာပါလေဇာတိဆိုတာမြန်မာလို့ခေါ်တော့ပါတယ်ပရိသေဇာတိဆိုတာပါပါလေဘယ်ဝိညာဉ်ကလာရမလို့ပရိသေခေါ်တယ်အဲ့ဒါကြောင့်ဇာတိဖြစ်ရဇာမရဏဆိုတာသိနော် ဒီတော့ကဒီဇာတိဖြစ်ရဇာမရဏတွေနဲ့တာမရှိတဲ့ဖြစ်တဲ့ပုဂ္ဂိုလ်ရဲ့လို့မရှိပါဘူး။တိုင်ရှိမှဖြစ်တဲ့ပုဂ္ဂိုလ်တွေဆရာဒီကံတွေကတည်းကဓမ္မတွေ။တနေ့ဒီကံမောင်းပလောက်ဘုံ့မလို့မလို့ဘူး။အဲတနေ့ဒီကံမောင်းကတကယ်ကျွန်မကြီးသတ်နိုင်ဘူး။မရသတ်နိုင်တော့ဘုရင်ကတင်းနောက်ကနှစ်လိုက်ရမှာဥစ္စာမလိုက်ဖင်းတဲ့ဒီကံတွေလိုက်။ရှင်းလား။ဘာတွေလိုက်နေ အဲဒါပြေဒီကံတွေပဲကလာတော့ဥရရမေရလားသနာပဲကလာပါလေအေဝေနာကလာတယ်ဆိုတာသိတော့ဝေနာပဲကလားဖတ်ပါကလာတယ်ဆိုတာဓမ္မတွေသိပြီလားဖတ်ပါပဲကလားပါလားအဲ့ဒါဆိုတော့မျက်စိနာနာကောင်းရာသူစိတ်တော်ဗျာဟုတ်ပါအဲ့ဒီကလာနာဓမ္မတွေပဲကလာပါလေနိုင်ကလာတယ်ဆိုတော့ နိုင်ရုံးမခုရှိတော့နိုင်ရုံးတွေကလားဝေဝေရလာတယ်ဆိုတာဒကာဓမ္မတွေကသိနေတော့ဆရာဘုန်းကြီးကဘုရားတော်မူတဲ့အတိုင်းဒကာဓမ္မတွေသင်ပြနေတာကတင်းနောက်ကနှစ်လိုက်ပါဆိုတော့ဒီနှစ်သုံးလင်းသာဆိုတဲ့ဥစ္စာပြိဿကမုပ္ပလို့သာဝေယံနိုင်ပလာရဏဟုတ်လားသတ္တဝေဒနာဘာကြဒါရီကတိတ်ကြည့်ပါပါဒါရီက
ကျက်တက်တယ်ပြန်ဖြစ်ပြီးတက်တက်တယ်တရားတွေကိုသိကြည့်မှတ်ပါဘယ်နှမကြမလဲအဲတင်းနောက်ကနှစ်လိုက်ပါဆိုတော့ဒီကနေ့ပြီးဒီကလာမဂ္ဂင်ရှိပါးကလိုက်ပါမဂ္ဂင်၅ပါးလိုက်ပြီးပါဘယ်နဲ့ဆိုပါလိမ့်တရားတွေကရှုစဉ်ညာရှုလေဒီငံကျရုပ်ကျက်တာဘာကြလားအဲ့ဒါငံကျရုပ်ကျက်တာရုပ်ကျက်ငံကျက်တာပဲဆိုတော့တင့်ပါတော့သူအတူထွက်သေးရ ဒါရဖြစ်တဲ့ကြီးတော့မဟုတ်လားဖြစ်ပြမှာလဲတပိုင်းလည်းပြတ်တာတပိုင်းကြကြအေးဒါဖြင့်ဖြစ်ပြဆိုတာတရားကြီးပြတ်တာလားရှင်း၅ခုကတပိုင်းနဲ့ပြတ်တာလားဒီလေဒကာရမတို့ဒီထဲမှာရုပ်တယ်လဲနံလဲကလည်းတွဲရဲ့ဆိုတော့ဖတ်တဲ့ဝေဒနာနဲ့လည်းတွဲလို့ရတယ်သိတယ်ကောအဲ့တော့ဒီသူ့လိုက်တဲ့ခါကျတော့ဖြင်းတဲ့နံလဲရုပ်ပဲရှိတပိုင်းကြနံပြတ်တော့ ရုပ်ပြတ်တော့နံပြတ်တာရှိလိုက်တဲ့ခါကျလို့ရှိရင်တစ်ခုပဲရှိတရားတွေကတစ်ခုပဲရှိဒကာရမတွေဘယ်တစ်ခုရှိပါလဲအဲဖြစ်တာနဲ့ပြတ်တာဆိုတာနှိစ္စပဲရှိဝါငတ္တပဲရှိမဆိုနိုင်ဘူးလားအဲအဲ့ဒီအနတ္တအနိစ္စဒုက္ခအနတ္တကိုတစ်ထားလိုက်ပါဖြစ်ပြတ်တစ်ခုကိုတစ်ထားလိုက်ဖြစ်ပြတ်နောက်ကနေပြေကလာရားထဲမှာဘာမှမချပဲနဲ့ ဒဂရမကြီးကရှုတဲ့မဲ့ကိုသာထားလိုက်ပါမထားနိုင်ဘူးလားထားနိုင်တော့ဒီကပြတ်ပေါ်ဗျာဒီကပါလားဒါဖြင့်စစ်ကိုမြစ်အမိလိုက်နိုင်လို့ရှိရဲ့ဒဂရမတို့ဒီဘက်ကတဏှာဥပါဒံကံနေပြီဒီဘက်ကအနာဂတ်ဘဝဆိုတဲ့ဇာတိကရမရဏလာသေးရဲ့ဩော်ဒါဖြင့်ဘဝရင်းနဲ့ပြတ်မပြတ်ဘူးလား အဲဒါဘယ်မှာကြောင့်မလဲတင်းနောက်ကရဲမလားဗါရဲတရားဓမ္မတို့တင်းနောက်ကနှစ်လိုက်လို့ရှင်းပြတာဒါဖြင့်တင်းနောက်ကနှစ်လိုက်လို့ရှင်းရင်ရှင်းနေရတယ်ဆိုတော့ဒီနှစ်ကမင့်တော့ခင်ဗျားတို့ကလိုက်နေတာကဘယ်လိုလိုက်တုံးဆိုတော့ဝိညာဉ်နာယုတ်သာကနာဖတ်တာဝေဒနာဆိုတော့တဏှာဥပါဒံကံတခုလုံးသူသိလို့ရှင်းတယ်ဆိုတော့လေတဏှာဥပါဒံကံရင်မလိုက်ဘူးလား ဒီတစ်ခုသောတယောက်သောပုဂ္ဂိုလ်မုန်းနေတယ်ဆိုရင်တော့လေတဏှာဒေါသတို့မလာဘူးလားအဲဒါပြေဓမ္မရမတို့နှစ်ကိုပါသေးရတယ်ဒါပြေလောဘလိုက်လိုက်ဒေါသလိုက်လိုက်မောဟလိုက်လိုက်အိတ်သလိုက်လိုက်အိတ်သဇောတွေလိုက်လိုက်မာနဇောတွေကောအဲ့တော့နှစ်ကိုပါသေးရတယ်ဒါပြေဓမ္မရမတို့ဒီပြိဿသမုပ္ပါဒ်ကြီးတွေကပြတ်လုံးကိုပါသေးရတယ်ဘာတွေကပါသေးပါလဲ ထက်တာကသေးချာနေတော့တယ်ဆိုတာပေါ်လာဗလားဘယ်လိုမှကြမလဲအဲဒါပြန်မြလုံးပေါက်ကဆက်လိုက်နာပေါက်ကနှာခေါင်းပေါက်ကလျှာပေါက်ကအဲကိုယ်ပေါက်ကအဲမနှောပေါက်ကအဲမနှောပေါက်ကလည်းတစ်ခါတစ်ခါဆက်လိုက်တယ်ဆိုနှစ်ဖူးပေါ်လက်တင်များတွဲလုံးများထုတ်နေတဲ့ခါကျတော့နားမလဲဆံမလဲဆံကားမလဲဆိုတော့နည်းတဲ့ဆက်လုံးလားဘာကြလား အဲ့ဒါကိုဆက်နေတော့ခုနကနှစ်ကိုပါသေးတယ်။နှစ်မပါတော့ဒကာဓမ္မတို့ဒီဘက်ဘောဘောင်းဘယ်လောက်ဆက်မလဲ။နှစ်ကိုမပါဘူးတော့။ဘောဘောင်းဘယ်လောက်ဆက်မလဲ။ဒီဘောကဒီဘောမှာသာပါဘူးလို့ရှိရောမျိုးကောင်မအလိုမကျတဲ့စိတ်သေးခင်းနဲ့မင်းနဲ့စိတ်သေးနဲ့ခင်ဗျားတို့ဒီလိုသာဆက်နေကြမယ်ဆိုရင်ဖြင့် ဒီသွားလေဦးတော့မြုပ်လေဦးတော့မျောလေဦးတော့ပေါ့ဗျာဒါပဲသာတိလို့ဖြစ်မယ်အပေစရာမရဏတွေရောဒါဖြစ်ဒကာရမတို့ဘယ်နဲ့ကြောင့်မဲ့ဖို့မရပါလိမ့်မလဲဆိုတဲ့လက်ပြဟာဖြင့်ယနေ့ပေါ်လာအဲဘယ်လိုကြောင့်ပေါ်ပါလိမ့်ဘာတွေလိုက်နေတော့လို့မဲတဲ့ကောင်၃၄၅၆၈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 ၆၆၆၆၆၆၆၆၆၆၆၆၆၆၆၆၆၆၆၆၆၆၆
Nika meku. Eri meku mumia. Vopala. Bawa mumia, vale. Meku mumia, no, we should have been. Kadibua, tena ilo kamiaru, vijarema. Meku mumia, woo. Naiwala, meku mumia, we should have been. Kamiaru, so long. Jenny, you're gonna get. Payaka Simuka, which I don't. Vaja.
ဘယ်တော့ချားတော့မယ်ထင်လို့ဘာဖြစ်လို့ချားတယ်လို့ဆိုတော့ဒီသေရီချမ်းမယ်နိုင်အရင်ဖြစ်တဲ့ဆရာရဲ့သုတိပရိသေတွေလာလိုက်နောက်တစ်ချိန်ဖြစ်တဲ့ကလည်းသုတိပရိသေတွေလာလိုက်နောက်တစ်ချိန်ဖြစ်တာကောဒါနဲ့သုတိပရိသေတွေဘောင်းကိုရေတက်နိုင်လေရဲ့မရေတက်နိုင်ဘူးများဘူးလားဒါဖြင့်ဒီကံတွေကလည်းမကုန်တော့ဒကာဓမ္မတို့ကံတွေကသာယူပြီးဟိုဖို့ဒီဖို့လေဘုရားကကိုပို့သေးရလားပို့ပါဘူးမပေါ်တော့ဘုန်းကြီးတက္ကရာမရေဒီကဆိုင်ဖြင့်သုပွင့်ဉာဏ်လဲဒီကံနဲ့ပို့ရသွားနေရနောက်သုပွင့်ဉာဏ်တော့ဟာနောက်သုပွင့်ဉာဏ်တော့သူကဝေစီစိတ်ငယ်ငယ်ပြရမဆယ်ပို့ရဖို့ဘုံသုံးရက်တည်းကလည်းမရောက်ကောင်းတဲ့နေရာတွေကိုပို့ခြင်းပို့နေမယ်ဆိုတော့ဘုရားနဲ့လွယ်ဖို့ရသူတို့ကြံစည်နေတယ်ဘောကြဒါဖြင့်ဒီနောက်ကနေပြီး34တွေဟာခမားတွေရံသူအကြီးဆုံးဘယ်လိုဆုံးပြခြင်းချက်ဒီနောက်ကဘယ်လိုပါလဲမြင့်မလိုက်နိုင်တဲ့ပုဂ္ဂိုလ်များ35 6ခွန်ချက်တည်းထောင်သိမ်းကြောက်လိုက်တဲ့ပုဂ္ဂိုလ်များဒီခမားတို့ဩအကြီးဆုံးရံသူနဲ့တို့ဖြင့်တွေ့ပါဘောလားလို့အောက်မေ့ဘယ်လိုအောက်မေ့ရအကြီးဆုံးเออเบิกสะมาจักมั้ยต้องกะสะมาตบจักล่ะเบลุมาจักมั้ยต้องกะสะมาไล่တော့ต้องหาแล้วนึกหลุแม่มาหมดแค่กูกูลายเนี่ยใส่ลาไปนี่อ่ะเออตะชูเนี่ยตาด้วยตะมี้ด้วยซวยด้วยမျိုးด้วยเนี่ยต้วยเนี่ยไล่ตาโมเนี่ยต้วยอ่ะป่าดิเอ้อล่ะนี่ก็ညစ်กูจ้าทุ่งเลยเนี่ยล่ะအဲ့ဒါတိုင်းလုံးကုန်ပြီအမတန်ကြောက်ကြံကောင်းဘူးလားသူသိပြက်နေတာဗျာခွန်ကြီးကတော့ဖြစ်ပြီဆိုတဲ့ပုဂ္ဂိုလ်များဘယ်လိုဆိုကြဟမ်လုံးကုန်ပြီလေဦးလားအဲ့ဒါဘုရားဆူဆူဘယ်လောက်လွဲနေတယ်တော့ဘာဖြစ်လို့လွဲရကြတော့လို့ဆိုလို့ရှိရင်ဖြင့်လက်ပဲတွေ့ပါလားညက်ကိုလိုက်ခွင့်မရဘယ်လိုဆိုကြနှစ်ကိုလိုက်ခွင့်မရတာနဲ့34တွေ5တွေချဲ့လည်းလုံးခန်းနေရဘယ်လိုမှတ်ကြမလဲ gain ဒါပြန်ကုလကောရမဘုရားနဲ့လွဲခဲ့ရတာလေဒီ34တွေအတွက်ပဲဆိုနိုင်မလားရှင်းဆရာတွေနဲ့လွဲရမှာရော34တွေအစရှိသည်တို့အတွက်ပေါ့ဗျာမဆိုးနေရဘူးလား gain ဒါပြန်အကြီးဆုံးရန်သူတွေ့ပါလားသုံးကစားရင်သိမ့်တန်းကြအောင်ဘယ်လိုဆိုကြအကြီးဆုံးရလူတွေပဲတစ်ကဖြစ်ပြညစ်ကမဲ့တာလဲကျွတ်တို့ရေမိတ်ဆွေစီတစ်ကဖြစ်ပြအဲ့ဒါပါဆိုကြမိတ်ဆွေစီပဲဆိုတော့ပေါ့လားဒါပြန်ခင်ဗျားတို့ကလည်းမိတ်ဆွေမပေါင်းပဲနဲ့ရန်သူတွေပေါင်းနေတော့ဝါများစွာတသောလေးအားလုံးကကိုချိုးကြီးနေခဲ့ရမနေ့ကဘုရားဒါရဘုရားခင်ကိုယ်တော်ကြီးကလူတယောက်ဒေသတိသမိတိကိုသေးလို့မသေးခြင်းပဲနဲ့သေခဲ့ရလို့ငိုရတဲ့ညည်းသဘုတ်တရားကြီး၄သိန်းရတဲ့များသေးတဲ့ဆိုတော့သာယုံမလားယုံပါပါဘုရားအဲဘုရားသူတွေနှိမ့်သက်တာပါလေသုံးကစားပြီးအထက်အကုန်နှိမ့်သက်တာပါနှိမ့်ဝင်ကမပေးလဲဘယ်လောက်များရောက်ဆရာကောင်းလို့ဒါဖြင့်ခင်ဗျားတို့ဘဝတန်ត្រာတော့ကိုယ်စိတ်ကိုကိုယ်စဉ်းစားတဲ့ရှိမရှိစဉ်းစားတဲ့ဆိုတာတခါမှရာဘူးကောမရှိဘူးဘာကြအဲ့ဒါဒီလို့ဖြင့်အဲဒီဥစ္စာတရားဥပါလားကိုယ်စိတ်ကိုစဉ်းစားတဲ့လောဟာမရှိပန်းသိအောင်စဉ်းစားတဲ့လောဟာဖြင့်အမတန်နေရကြတဲ့လောဟဲမဆုံးနိုင်ဘူးလားအဲဒါဖြင့်ရှင်းတယ်ကဒကာဓမ္မတွေလောဘလေးပေါ်လာတဲ့ဒကာရွယ်ဒီတိုက်ထိုင်မှုတွေနောက်ကမဲ့ခင်ငါးပါးနဲ့ဘာလို့ရအောင်လို့ရှိမရှိတွေးပါရှုမနေပါနဲ့ဘာလို့ကြာရှိမရှိတွေးတော့ဘုရားဘာပြောမလဲဒါဖြင့်ကျုံမရှိဘူးလို့ရှင်ဘိုင်းကပြောတယ်ဒီကမရှိတာကိုမရှိတယ်လို့သိသဘောကျအော်မရှိတာမရှိဘူးလို့သိတဲ့ကျွဲဒကာဓမ္မတို့မရှိတာမရှိဘူးလို့သိရင်ဒီမိမိမရှိတာမိမိသိသဘောကျဒီဘက်ကငါကမိမိထင်နေတာ
တဏှာပဲသူပဲယောက်ျားပဲမိန်းမပဲဆယ်နေတယ်ငါစိတ်ပဲငါပဲအခုတော့တွေးတဲ့အခါကျတော့ဘယ်နဲ့ဆိုကြမိမိမရှိတာမိမိမသိဘူးလားဒါဖြင့်မိမိမရှိတာကဘာခေါ်မလဲအဲမိမိသိတာကအဲဒါဖြင့်ငါဓမ္မသူကိုယ့်အသေးကိုတကယ်အသေးစိတ်ကိုတကယ်သိတယ်ဘာကြဘာပါလိမ့်ကိုယ့်အသေးစိတ်ကိုသိဘဝများစွာတန်လျာကကိုယ့်အသေးစိတ်ကိုကိုမသိဘူးသိတဲ့ပုဂ္ဂိုလ်ကသုတေသိကြသွားတော့ကိုယ်သေးတာကိုယ်သိသေးရသုတေသိကြသွားတော့သုတေသိကကံကမ္မနဲ့ဂရိမိတ်အောင်ပြုနေတာကိုအဲ့တော့ကိုယ်သိကိုယ်သိသေးရအဲဒါဖြင့်ဘုရားဓမ္မတို့ယခုကိုယ်စိတ်ကိုကိုအကဲခတ်ပါလို့ရှင်သာရိပုတ္တရာနဲ့ဘုရားတို့ကဟောတော်မူခြင်းသည်ဘုရားဓမ္မတို့ကိုယ်အသေးကိုသိတာပဲရှင်းမလားပါတယ်ဒါဖြင့်ကိုယ်တဏ္ဍာလောဘစိတ်ကလေးဖြစ်တယ်ကလည်းလောဘနဲ့အသက်ရှင်နေတာအခုတော့ပြန်တွေးလိုက်တဲ့အခါကျတော့လောဘနဲ့အသက်ရှင်တဲ့လောဘစိတ်ကနံသူနဲ့တကွဖြစ်တဲ့ရုပ်ကိုရှိသေးရဲ့ဟဲ့တယောက်လဲဗျမဆိုးနေဘူးလားလောဘသမားတယောက်သေးဖို့ဟိမဆိုးနေဘူးလားဒါရေးဒေါသလေးဖြစ်တယ်ဒေါသရုပ်တောင်ဖြစ်ပြီလားအင်းပြန်တွေ့ကြရှိသေးလားအင်းမင်းလည်းဆိုပါမယ်သေးပြန်လေဒေါသသမားတယောက်သေးပြန်တာလေသဘောကျအင်းတောင်ရရှိနေတယ်တောင်ရရုပ်ကပေါ်နေဘူးလားအင်းပြန်တွေ့ကြနေရဓမ္မလေအင်းမရှိတော့မောဟသမားတယောက်ပါတော့အဲ့တော့ဒီတော့ကလောဘသမားတယောက်သေးတယ်ဆိုတာကဒကာဓမ္မတွေကုန်ကူးသွားတယ်။ဟုတ်တယ်။အနံသိတဲ့တွေ။အဲ့ကိုသေးတာကိုသိတဲ့ပုဂ္ဂိုလ်ဖြစ်နောက်အသေးမရှာဘူး။ရှာရကိုသေးတာကိုသိတဲ့ပုဂ္ဂိုလ်ဒီကိုသေးတာကိုမသိတဲ့ပုဂ္ဂိုလ်ဒီကဲဒကာကျော်ဘယ်လောက်သဘောပါ။ဒါဖြင့်ဝိပဿနာဆိုတာဘာပါလိမ့်မလဲလို့ဆိုတဲ့အကြောင်းချင်းဟာသေချာပေါ်လိုက်တော့ကိုသေးတာကိုသိအောင်လို့ဘယ်လိုဆိုကြလဲရှင်းမလားလောဘစိတ်ပါတော့လောဘရုံနဲ့မနေဘူးလားအင်းပြန်ကြည့်လိုက်ရှင်းရတာဟဲ့လောဘကမတရားသေးပြီဒေါသစိတ်ပါတော့ဒေါသရုံရှင်းဘူးလားအင်းပြန်ကြည့်တော့ဒေါသကမတရားသေးတာမသိဘူးလားအဲသူများလားမိမိလားအဲမိမိသေးတာမိမိသိသဘောကျအဲအဲ့ရှင်တဲ့ပုဂ္ဂိုလ်ဒီအဲ့ရှင်ရဲ့ခရီးတွေပေါ်ဘူးလားအဲအဲ့ရှင်ရဲ့စိတ်ကလေးတွေပေါ်ပါရဒကာဓမ္မတို့ပြေးလာတဲ့ရုပ်ခရီးတွေတော့မလာဘူးလားအဲဆရာဘုန်းကြီးကဟောဖရာကဟောတယ်အဲ့ဒါလေးပါရှိသေးမရှိသေးကြည့်လိုက်ပါဦးလားကြည့်လိုက်တော့ဘုပ္ပုကအဲ့ရှင်တဲ့ပုဂ္ဂိုလ်ဒီမအဲ့ရှင်သေးသွားတာမဆုံးနိုင်ဘူးလားဘယ်လိုဆိုကြမလဲအဲ့ရှင်တဲ့ပုဂ္ဂိုလ်ကမိခင်တရားပေါ်ကြဗလားဒါပြန်မိခင်တရားတော့ဒကာဓမ္မတို့ကိုယ့်ကိုယ်ကိုမပိုင်ကြရတော့အမှန်တော်သိရဘူးလားဒါဖြင့်ဒကာဓမ္မတို့ဒီသူတော်အကက်ခတ်ရတာဒီလွဲပြီးရှိမှန်ပြီးရှိဟုတ်လားဘုကက်ခတ်ကြပုဂ္ဂိုလ်ဆိုတာကိုယ်စိတ်ကိုကိုယ်ကက်ခတ်စိတ်ကက်ခတ်ရင်ရုပ်ဝါပါလားမကြစိတ်ကြဲခိုင်းဘာလို့လဲစိတ်ကြောင့်ဖြစ်တဲ့ရုပ်ကိုရှင်းမလားဒါဖြင့်ကိုယ့်ဟာကိုယ်ကြဲခိုင်းတဲ့အခါကျလို့ရှင်းပြန်အသေးပေါင်းယနေ့ဒီနေ့ဒီနေ့ဒီကကြွယ်ဘလောက်တွေ့ရမလဲဒါဖြင့်နောက်ထပ်မသေးသေးရရင်တော့ဆိုတဲ့ညံလာမယ်အဲဒီမှာကိုယ့်ဘဝထင်တွေ့တဲ့ဒနာလည်းသေးတဲ့အနာဘဝဘာမှမဖြစ်ရှင်တဲ့သဘောလည်းရောက်ရောက်ကြပြီဘသူတို့လို့မေးတော့နှစ်နံပါတ်ကြောင့်နှစ်နံပါတ်ကမပါမယ်ဆိုရင်ကိုယ်သေးတဲ့ကိုယ်မြင်နောက်သေးမှုကိုလည်းမရပြန်ဘူးဆိုတဲ့စိတ်လာပါ့မလားဒါဖြင့်နှစ်နံပါတ်ကျေစုပေါ်ရဒါလည်းဒကာရမတို့နှစ်နံပါတ်အခုလိုအချိန်လေးမှသာခွင့်ရတာဟောနိုင်လားဟုတ်လားဘုရားတော်ကကိုယ်နှစ်နံပါတ်ဟောနိုင်မလားဒါဖြင့်ဒကာရမတို့စစ်တီခိုးကိုရအထာရဒါဖြင့်အတ္တယတနောနာထောအတ္တယတဲ့ကမိမိနိမ့်နံပါတ်တရားဒီသာလေဝါရှင်ရင်သေးတဲ့တရားဒီသာအတ္တောမိမိနာထောကိုးပဲရဒါပဲခင်ဗျားတို့ကိုးပဲရရှိ
ပေါ်နေတာတော့ပရောဇိရတယ်။ကျန်တာတွေသူ့ဆောင်မလာမယ်ဆိုရင်ဒါတွေခင်ဗျားတို့ကျူးစားရအထားမဖြစ်တော့ဘူး။ဖြစ်သေးရလား။ဘယ်ဘုရားရှင်နဲ့ကြောက်လို့။မလို့သေးဘူးလား။ဘာလို့တော့။ဒါပြန်ခင်ဗျားတို့ပုဂ္ဂိုလ်ကိုအာဟုဆိုတာကဓာဟုဆိုတာ။မဲ့ခင်တရားကိုဆိုတာ။ဟောကြလား။ပုဂ္ဂိုလ်ကိုအာဟုဆိုတာ။ဓာပြန်ဓမ္မတို့။ နင့်နံပါအကုန်ကြဘယ်လိုဆုံးရရှိကြနင့်နံပါမှာတပါ34ရုံ96ပဲနဲ့ဆိုကြအကုန်လေးတွေတည်ရဲတွန်းလိုက်လေပဲဘယ်နဲ့ဆိုကြရှင်းလားဒါဖြင့်ဒါကရေရေလေးကစားပြီးဘုရုပေါ်လုံးမှာသာလေ မိမိတို့ဒီကားလဲဆက်လက်ရှင်းဖြင့်ဒုက္ခခတ်သိမ်းငြိမ်းတော့မယ်ဆိုတာမပေါ်သေးဘူးလားအဲဘုရုဖော်တော့ဝါအဲဒါဖြင့်ဒကာဓမ္မတို့သစ်နံပါလဲတက်မရှိဘဲနဲ့ရေးလို့မဖြစ်ဘူးတက်မရှိဘဲနဲ့နှစ်ကောက်ရေးလို့ဒါဖြင့်သစ်နံဖြစ်သည်သစ်ဖြစ်တိုင်းနှစ်ကဒကာဓမ္မလေးအမြဲတမ်းရေးပြမရေးပါ တက်ကြလည်းမဖြစ်တဲ့အခါလို့မရှိဘူး။ဘာမှမရှိဘူးဆိုလို့ရှိရင်ဒကာဓမ္မတွေတက်ဟာနေလို့ရှိနေတယ်ဆိုတော့ရှူခြင်းနဲ့စိတ်ကလေးရော။ကြိုက်ခြင်းနဲ့စိတ်ကလေး။ကြံခြင်းနဲ့စိတ်ကလေး။အဲတန်ခိုးခြင်းနဲ့စိတ်ကလေး။အဲရှောင်းခြင်းနဲ့စိတ်ကလေး။အဲတော့တော့ကတည်းကနေ။သိမရှိတဲ့အခါရှိသေးရလား။သိမရှိသေးပြီ။သဘောကျ။ဒါဖြင့်ဒကာဓမ္မတို့တင်းနောက်ကဘာလိုက်ဖို့တဲ့။ นี่ดิเค้าเรียกโกษาอาถาอ่ะสิทุ่งกะสะเยตีนตั้งไต่เนี่ยยันดูดิทุ่งกะสะเยบารู้ยันดูดิสระปอละยะเอ้อตังราชีพี่เค้าเรียกตีบวยดิวงเกยอ่ะหุล่ะเยยจะบวยดิวงเกยอ่ะดกาธรรมดิทุ่งกะสะพี่ดกาละตีนตั้งสุดแล้วยอดสึกทุกข์ปัจจิริวุโตยันดูดิเค้าเรียกแล้วขันผู้จองอภิเษกล่ะ ဟုတ်လားဒါပြန်ဒကာဓမ္မတို့လောက်တက်ကြတာအဲဘုရုကဲခတ်ကြမယ်မိမိစိတ်ကိုမိမိကဲခတ်ရမယ်ကဲခတ်တဲ့အခါကျတော့ဘာတွေ့မယ်ထင်လို့အဲဖြစ်တာလည်းတွေ့ပဲပြတ်တာရောအဲဖြစ်လည်းဖြစ်သွားလို့တွေ့တာဘုရားအဲကြာတယ်ကတော့မတွေ့တော့တွေ့ရ အဲဒါပြန်ဖြစ်ပြီးပြတ်သွားတဲ့တရားလေးကိုသိနံပါတ်ကမတွေ့ဘူးလားအဲဒါပုဂ္ဂိုလ်တ္တဝါတွေ့တာလားအနိစ္စဒုက္ခအနတ္တတွေ့တာလားဒါပြန်ခြေရင်းအနိစ္စဒုက္ခအနတ္တတဲ့နံပါတ်ကနိနံပါတ်ကမြက်ကဆိုတော့ဘုံနံပါတ်ဖြစ်တဲ့ဒီကိလေသာတွေပဲကိလေသာတွေကံတွေပဲလေကိလေသာကံကုန်တဲ့ပုဂ္ဂိုလ်ကြီးနောက်ဘဝဇာတိကရာမရဏတွေပဲလို့မလာတော့ ဒီကဒုက္ခသစ္စာတိကဒုက္ခသစ္စာနှစ်ကသုံးကကမှုရိယချုပ်တာလေးကနိရောဓသစ္စာသဘောကျကာယဝေဒီရင်တော်ကြဆို